မြန်မာနေခရိုနီကယ်နိုဝင်ဘာ9မြင်ခွင့်ဆရာနာရှင်ဤတပီတောင်စုနဲ့တိုင်းသားတွေအားလုံးရဲ့ဖက်ဒရယ်ပြည်တော်စုညီနောင်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခုဆစ်စင်ရဲ့အတူရှမ်းမြောက်အပါဝင်နိုင်ငံတော်ဝန်မှဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေလည်းပြင်းထန်လာနေပါတယ်စစ်ကောင်စီဟာအချက်တရရည်တဲ့အချိန်ကိုရောက်ရှိလာတဲ့အတွက်မြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးကာလုံကိုမနေ့ကနိုဝင်ဘာလ10ရက်နေ့မှာစစ်ကောင်စီကခေါ်ယူကျင်းပခဲ့ပါတယ်အဲ့ဒီမှာအဓိကသတင်းစကားကတော့ဒီတော်စုကြီးစိတ်စိတ်မောမောပြိုကွဲမဲ့ဘေးကိုရင်ဆိုင်နေရပြီဆိုတော့တိုင်းသားပြည်သူလူထုကြားကိုသွေးခွဲတွေးဝေစေတဲ့မူသားစကားပဲဖြစ်ပါတယ်။ဒီတော့စစ်ကောင်စီရဲ့တပ်မတော်အမိခံဖက်စစ်စစ်တပ်ကဒီတော်စုကြီးမပြိုကွဲအောင်အခုချိန်မှာအရေးတကြီးဆောင်ရွက်နေတယ်။ပြည်သူတွေတိုင်းသားတွေကသူတို့နောက်ကနေထောက်ခံအားပေးလိုက်ကြဖို့ဆိုတဲ့ဝါဒပြန့်စကားပဲဖြစ်ပါတယ်။စစ်ရဲ့အရှိန်မြင့်တက်နေတာကရှမ်းမြောက်မှာတည်းမဟုတ်ပဲလက်ရှိ NUG တပ်မတ်ခေါ်ဝေါ်ထားတဲ့စစ်ဒေသ1-3ခုစလုံးမှာဖြစ်ပွားနေတာဖြစ်ပါတယ်။ထို့အတူရခိုင်ပြည်နယ်နဲ့ချင်းပြည်နယ်အတွင်းမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီစစ်တပ်တို့ရဲ့ထိတ်တန့်ရင်ဆိုင်လူနီနီတင်းမာမှုတွေကိုလည်းခံစားနေရတယ်လို့သတင်းတွေမှာဖတ်ရှုရပါတယ်။ဇယ်လန်တရင်းမှာချင်းပြည်နယ်ပလောဝမြို့နယ်ပြီးချောင်းဒေသမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့စီးရဲလှုံ့ဆော်မှုပုံမလုံးဆောင်မှုပေါ်ဒေသခံတွေစိုးရိမ်နေတယ်လို့သိရပါတယ်။ပြီးချောင်းဒေသရှိကြွေရွာတွေမှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ခုရက်ပိုင်းမှာနေမြေလုံးဆိုရင်အကြောင်းပြကချေရွာနယ်တွေကိုဧည့်သည်ဝင်ထွက်အပြန်လန်စစ်ဆင်မှုတွေလှုပ်ဆောင်နေတယ်လို့ဒေသခံတဦးကဇယ်လန်ကိုပြောပါတယ်။တိတုံညာနယ်ခွန်စစ်ဆင်ရေးရဲ့တိုက်ပွဲခေါ်တဲ့ဟာစကိုင်းတိုင်းမကွေးကမြမလူမျိုးတွေရဲ့ဒေသတွေကိုပါတက်ရောက်နေပြီး NUG ရဲ့ PDF တွေပြင်ဒေသခံမဟာမိတ်တပ်ပေါင်းစုဖွဲ့တွေကိုယ်တိုင်ကလည်းမိမိနယ်မြေကိုစိုးမိုးနိုင်ရင်းနဲ့စစ်ကောင်စီစစ်စခန်းများကျုံဝင်ကန့်သက်ထားနိုင်ရေးကိုအရှိန်မြှင့်တင်လာကြတာကိုတွေ့ရပါတယ်။ဘာမှ BJ သတင်း source အရာဆိုရင်အများစိတ်ဝင်စားတဲ့ဘုနဂါရဲ့တပ်ပေါင်းစုလှုပ်ရှားမှုကိုတွေ့ရမှာဖြစ်ပါတယ်။စကိုင်းတိုင်းပလင်းမြို့နယ်ကထွက်ခွာလာတဲ့စစ်ကောင်စီရင်နှန်းကိုလက်တောက်မြောက်ဖက်မှာဗမာမျိုးသားတော်လင်ရေးတပ်မတော် BNRA နဲ့ခရိုင်တရင်ဒေသခံပကဖာများကပူးပေါင်းတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီ14ဦးကသေဆုံးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီရင်နှန်းကိုမိုင်းဆွဲတိုက်ခိုက်ထိတွေ့တိုက်ပွဲတွင် BNRA နဲ့တော်ဝင်တကားစစ်ကြောင်းနဲ့အတူရင်းမပင်ခရိုင်တရင်24ဒေသခံပြည်သူ့ကာကွယ်အဖွဲ့များပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ခုလိုစစ်မှတ်ပြင်းထန်ချိန်မှာပြည်သူတွေကတော့ဆရာနာရှင်စနစ်အပြင်းပြည့်ရေးကိုသာဆက်လက်ထောက်ခံဆန္ဒပြကြပါတယ်။တစ်တုံညာနှစ်ခုစစ်စင်ရေးကိုထောက်ခံဆန္ဒပြမှုတွေတိုးမြင့်လှုပ်လာကြတဲ့သတင်းတွေတပ်ပုံတွေတက်လာတာတွေ့ရပါတယ်။စစ်ပွဲတွေရက်ဖို့အပြစ်ခက်ရက်ဖို့ပြည်တော်စုကြီးမပြိုကွဲစေဖို့ပြည်သူတွေကတောင်းဆိုဆန္ဒပြကြတာမတွေ့ရပါဘူး။ကျန်းဖွန့်ဆိုရလက်ထက်နဲ့ NLD ပါတီအစိုးရလက်ထက်တွေမှာရှေ့တန်းပြန်စစ်သားတွေကိုကြိုးဆိုတာဧခံကြတာဂုံပြူကြတာမျိုးတွေလှုပ်ခဲကြပေမဲ့လည်းဒီအနာသိစစ်ကောင်စီလက်ထက်မှာတော့ပြည်သူလူထုစီကလူလူလားလားစစ်ကောင်စီတပ်သားတွေကိုထောက်ခံကြိုးဆိုဖို့ကိုထုကိုထလှုပ်ကြတာမတွေ့ကြရတော့ပါဘူး။ပြည်တော်စုကြီးစိတ်စိတ်မောမောပြုတ်ကွဲတော်မယ်လို့ပြောတာဟာသူတို့စစ်ကောင်စီနဲ့စစ်တပ်ကြီးစိတ်စိတ်မောမောပြုတ်ကွဲတော်မယ်လို့တနည်းအားဖြင့်ဝန်ခံလိုက်တာပဲလို့လဲဆိုချင်ပါတယ်။သူတို့ပြည်တော်စုဆိုတာတိုင်းသားပြည်သူတွေအားလုံးပါဝင်တဲ့ဖရယ်ပြည်တော်စုမဟုတ်ပဲသူတို့တပ်မတော်ကြီးနဲ့သူတို့လက်အောက်ခံလက်ဝေးခံတွေနဲ့တစ်ဖက်သက်ထူထောင်ထားတဲ့ဆီအနာရှင်ပြည်တော်စုကိုဆိုလိုတာမြန်မာပြည်သူတွေအားလုံးကအခုလိုနှွေးဦးတော်လိုင်းကနေသဘောပေါက်ထားပြီးဖြစ်တယ်လို့ပြောနိုင်ပါတယ်။ခုလိုစစ်ကောင်စီရဲ့သူတို့ပြည်တော်စုကြီးနဲ့စစ်တပ်ကိုယ်တိုင်ပြိုကွဲတော့မယ့်အရေးကိုအတန်းပြစ်လာကြတဲ့စီမနိုင်ငံတကာကအစိုးရနဲ့အဖွဲ့အစည်းအသီးတွေကလည်းနားဆွင့်စောင့်ကြည့်လာကြတာကိုတွေ့ရပါတယ်။အမေရိကန်ပြည်တော်စု Washington DC မြို့တော်အခြေစိုက် Stimson Center သုတေသနအဖွဲ့အစည်းကကမ္ဘာကထပြုစီစဉ်တဲ့နှွေးမရှိရနေ့ဆွေးနွေးပွဲမှာမြို့သားညီညွတ်ရေးအစိုးရ Energy တမရာယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကိုယ်တိုင်ကတိုင်းသားမဟာမိတ်တွေရဲ့တုံညာနှစ်ခုစစ်စည်းနဲ့ပတ်သက်တဲ့မိကုံတွေကိုပြန်လည်ဆွေးနွေးပြေကြားရတာကိုတွေ့ရပါတယ်။ဖရယ်ပြည်တော်စုကြီးအတွက်အဖြစ်နဲ့အာမခံချက်ဆိုတာလက်ရှိနှွေဦးတော်လင်းအင်အားစုများပါဝင်တိုင်းသားမဟာမိတ်တွေ NUG အစိုးရနဲ့သူနဲ့လက်တွဲထားတဲ့ဖရယ်ယူနစ်တွေတာမင်ကန်ကောင်စီအဖွဲ့အသီးသီးဖြစ်တဲ့ဆိုတဲ့ In Solidarity ဖြစ်တဲ့ statement ကတလောက NUG အစိုးရအဖွဲ့ဝင်တွေဝင်ကြီးတွေကိုယ်တိုင်ကဥရောပသမဂ္ဂမှာပရော့ဂ်ပန်ဂျာဂျန်ဆေဂျန်ရဲ့အကြံဉာဏ်ပြောထားတာမို့လို့ဒါကိုပဲတော်လိုင်းကောင်းဆောင်တွေကမိမောင်းထိုးပြကြရမယ်တင်ပါတယ်။ပြန်ကောက်နှုတ်ပြရရင်ပရော့ဂ်ပန်ဂျာဂျန်မှာအချက်ဆက်ချက်ပါဝင်ပြီးမြမပြည်သူလူထုရဲ့ဆုံးဖြတ်ချက်ကိုလေးစား၍ဂျောင်းဝင်ဆေးဆက်ညှိနှိုင်းခြင်းမပြုကြရင်စစ်တပ်မှကျင်းပမည့်အတူရွေးကောက်ပွဲကိုလက်မခံကြရင်ရေရွွန့်ခွာနေရသောပြည်သူများအတွက်ပုံမထောက်ပံ့ပေးရန်စစ်တပ်နှင့်ဆက်ဆက်နေသည့်လုပ်ငန်းစုများနှင့်စုဖွဲ့များကိုအေးအေးယူပိတ်ဆို့ရန် NGO နှင့်ပြည်내အစိုးရများကိုအသိမှတ်ပြုရန်နိုင်ငံစုစည်းဝေးများသို့ဖိတ်ကြားရန်ဆရာစုများကိုရေးယူနိုင်ရေးဖော်ဆောင်လျက်ရှိနေခြင်းကိုကူညီထောက်ခံရန်နိုင်ငံတကာစည်းဝေးပွဲများသို့စစ်တပ်ကိုဖိတ်ကြားခြင်းမပြုရန်
စစ်တပ်အားတရားဝင်မှုဖြစ်စေသည်ဟုယူဆနိုင်သည့်လုပ်ရမျိုးကိုရှောင်ကြဉ်ရန်ထုတ်ပြန်ထားခဲ့ပါသည်။ဒီတော့ခုစစ်စင်ရေးတွေတုံ့ပြန်လာတဲ့ကာလမှာတိုင်းသားမဟာမိတ်တွင်နဲ့အန်ဂျီအစိုးရနဲ့ဆက်ဆက်တဲ့လူမှုရေးကယ်ဆယ်ရေးလုပ်ငန်းဖွဲ့တွေကနေပြည်သူတွေကိုကူညီစောင့်ရှောက်ပေးဖို့ရည်ကြီးပါတယ်။ဒါကိုဒီဘက်ကတကားဖွင့်ထားတဲ့ဆိုတာမြင်သာလာတဲ့ဆိုနိုင်ပါတယ်
ဒီနေ့ကျွန်တော်တို့ကနေသားမကတရုတ်အိန္ဒိယအိန္ဒိယဆက်ဆံရေးကလည်းပရက်ဆာချက်ကနေချိန်ထိုးကြည့်လို့ရမယ်ထင်ပါတယ်ခုချိန်မှာစစ်ကောင်စီကိုယ်တိုင်ကသူတို့ရဲ့ပြည်ထောင်စုစုရာကြီးပြတ်တော်မဲဆိုတာဝန်ခံထားမှာတော့မြို့တော်လေးတပေါင်းစုများမဟာမိတ်များဖွဲ့စည်းများရဲ့ဖရက်ချာတာကလမ်းပြမြေပုံရဲ့အခြေခံစနစ်ချက်တွေကအချက်6ခုနဲ့10ချက်တည်းပြည်သူညီလာခံတွေကျင်းပရင်တဲ့ဖရက်ပြည်ထောင်စု
ွန်ထုတ်ကြည့်ရမယ်တမန်ရှင်